ိုင်ပလိတ်တွေနဲ့ပေါင်းစားပြင်သူတို့ကဂုံတစ်ခုထင်တယ်အာငါဒီလိုအကောင်ကြီးတွေနဲ့ခင်တာဒီလိုဟာတွေနဲ့ခင်တာဒါတွေနဲ့ခင်တာအဲအဲ့တော့သူတို့ဘဝကြီးလို့တင်နေတာငါတုံးနေငါအားလေရဲ့အဲ့ဒါဘဝကြီးမဟုတ်ဘူးခင်ဗျားတို့ဘယ်လိုလင်လို့ရမလဲဘယ်လိုပေါင်းစားကြမလဲဘယ်လိုလှည့်စားကြမလဲဆိုတဲ့အရာတွေခင်ဗျားတို့ဒူးဆိုင်မှုကိုကျူးလွန်နေတာလူကြီးတွေလုံပြီးတော့မှဒူးဆိုင်မှုတွေနဲ့ပတ်သက်မှုတွေရှိနေတယ်ဆိုရင်ခင်ဗျားတို့တွေဒီအဲ့ဒီယာလူနဲ့ကိုတန်ဟုံးမတန်းတာဆင်းတော့ဗဇက်ကပြောရင်ဖက်ဒရယ်ပြည်တော်စုဖက်ဒရယ်ပြည်တော်စုလောက်ရက်ကတလွဲကြီးလောက်ရက်ကခင်ဗျားတို့ယာသူနဲ့ပခုတ်ပတ်ပေါင်းနေပြီးဖက်ဒရယ်ကတော့ဝေးမှာပဲအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအရင်ဆုံးကိုပြည်နယ်ကိုအရင်ဆုံးစကားစကင်းစင်ပြည်နယ်အဖြစ်ရှင်းလင်းအောင်အရင်လုံးရတယ်သူတို့နေမြေကျူးထားတဲ့အရာတွေအကုန်ရှင်းထုတ်ရတယ်ပြီးတော့မှအဲ့ဒီမှာခင်ဗျားတို့စစ်ထုတ်ပြီးတော့မှမဟာမိတ်အင်အားစုပြန်ထောင်ရတယ်အဲ့ဒါကိုခင်ဗျားတို့အရင်မလုပ်ပင်နဲ့ပေါင်းစားပေါင်းကြံပေါင်းစားပေါင်းကြံခင်ဗျားတို့အရင်လုံးနေသေးရတော့အဆင်မပြေဘူးနော်ခင်ဗျားတို့အခုမြောက်ရီမြို့ကိုသွားတိုင်တယ်အဲ့ဒါ view ပြောင်းရမယ်ဒီလူပဲပြန်တိုက်ခိုင်းတယ်ဒီလူပဲပြန်လုခိုင်းတယ်ဆိုလို့ချင်းဒီလူလားငါတို့မာဖီးယားခိုင်းကောင်းဆောင်နေအိတ်ကတဲ့ကောက်ထဲထားတဲ့ကောင်ကြီးခင်ဗျားတို့မို့လို့သူရဲကောင်းဆိုတင်နေတာကျွန်တော်တို့သူရဲကောင်းမတင်ဘူးတနေ့လာလဲမာဖီးယားခိုင်းနေရအိတ်ကတဲ့ကောက်ထဲထားလိုက်တယ်နှစ်နေ့လာလဲမာဖီးယားခိုင်းကောင်းဆောင်နေရအိတ်ကတဲ့ကောက်ထဲထားလိုက်တယ်သုံးနေ့လာလဲမာဖီးယားခိုင်းကောင်းဆောင်နေရအိတ်ကတဲ့ကောက်ထဲထားလိုက်တယ်ဒီကောင်မဲလားမြောက်ရီမျိုးဥဆောင်ပါဒီပုဂ္ဂိုလ်ပဲလားမြောက်ရီမျိုးဥဆောင်ပါဟောငါတို့အိတ်ကတဲ့ကောက်ထဲထားတဲ့ကောင်ကြီးငါတို့ရုပ်သေးရုပ်ဆွဲဆွဲတယ်လို့ပဲကတဲ့កောင်ကြီးဒီလူပဲလားအာဒီကောင်ငါတို့ဒီလိုလက်လိုက်ရတယ်လေဒီလိုလွတ်လိုက်ရတယ်လေဒီကောင်ကြီးစံနေဘယ်မှာဝဲတာလဲဒီကောင်လက်လက်တွေဘယ်မှာဝဲတာလဲငါတို့လက်ခုပ်တဲ့ကောင်ကြီးပါအဲ့တော့အနောက်ကနေလိုက်ပြီးတော့တိုက်ပေးရတဲ့လူငယ်ကလေးတွေအားလုံးလာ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 တွေဖြစ်ကောဟုတ်လားမဟုတ်လားမြင်းစေးရှောင်းတော့မြောင်းရီမျိုးတိုက်ပွဲကိုတိုက်နေတဲ့လူငယ်တွေမျိုးဆက်တွေမူရစ်စေဝါရှောင်းစိတ်ကြွစေးရှောင偷居看阿妈收入要低阿罗阿地比啦母一岁我下喏母一岁我阿地个下吧地高你们娘人没有天就打来搞你心吧你这一生得去的မူရင်းစေဝါထုတ်လုပ်တဲ့ဆက်တွေရှိတယ်ဖွင့်အများကြီးတစီတိုင်းအဲ့ဒါအကုန်ပေါ်လာပါနော်အဲ့ဒါကြောင့်မလို့တော်လိုက်လုပ်နေတဲ့ကြီးကိုပေါင်းတော်ပါလေလက်တက်ကင်နေတဲ့ကြီးကိုပေါင်းတော်ပါလေလူငယ်တွေမျိုးဆက်တွေအားလုံးเนาะသတိဝိရိယနဲ့ညံအလွာသုံးပါเนาะအခုမိုးရည်ပြန်ရောက်လာပြီတွေ့လားအမှန်တရားထွက်မလာဘူးမလားကျွန်တော်ပြေးပြေးခဏပဲဆင်းလိုက်တယ်ကျွန်တော်ကြည်နေတယ်ကျွန်တော်တော်တဲ့နေဆက်ကိုအမေ
အဲကျွန်တော်တို့ကတကြံကာလမှာ3ညအောင်တပြိုင်နဲ့ကြည့်ကွန်ကရစ်ကြည့်တယ်ကွန်ကရစ်ကိုကျွန်တော်တို့အပြစ်မပြောဘူးကွန်ကရစ်ကဂျားကန်နဲ့ဖြတ်တိုက်ပေးတာတစ္ဆာရှိကြတယ်တကယ်တစ္ဆာရှိကြတယ်တကယ်သူတို့တွေကတခုခုဆိုသူတို့အနစ်နာခံတယ်ဖြတ်တိုက်ပေးတယ်ဘူဇော်တက်လို့အုပ်စုတွေသူတို့ကျေးဇူးတရားဒီຫນွေဥမာဒီຫນွေဥမာပေါ့နော်ဒီ2024တကြံကာလမှာတက်လို့မမေ့ဘူးသူတို့ရဲ့ကျေးဇူးတရားတော့ရှိတယ်အဲ့ဒီမျောက်ရီမျိုးသွားတိုက်တဲ့ဟာတွေလာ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 တွေဖြစ်ကုန်တာတိုက်အပြတ်တိုက်လုံအပြတ်လုံအကျိတ်အပြတ်ကျိတ်တကယ်ကျိတ်တကယ်ရတယ်ဆိုတာအေးအေးကလက်တွေ့ပြပြီးသားအေးအေးပြောင်းထားပြီးသားတကယ်ဆိုရင်တကယ်ရတယ်တကယ်ကျိတ်တကယ်ရတယ်အဲ့လိုမျိုးအေးအေးတို့မြောက်ပိုင်းညီနောင်တို့အကောလုံးကလက်တွေ့ပြတာပြီးသွားပြီပြည်သူလူထုလည်းအဲ့ဒီ SOP Standard Operation ကိုကောင်းကောင်းနားလည်နေပြီဒီလူပဲပြန်တိုင်းမယ်ဆိုဒီလူလားငါတို့အိတ်ကတည်းကောက်တဲ့ထားတဲ့ကောက်ကြီးပဲဒီလူပဲပြန်ဥစားမလာငါတို့အိတ်ကတည်းကောက်တဲ့ထားတဲ့ကောက်ကြီးပဲဒီလူလားငါတို့အယုတ်ကျူးဆွဲထားတဲ့ကောက်ကြီးပဲရန်သူကရီတောင်ရီသေးတယ်အဲ့တော့မြောက်ရီမျိုးကိုတိန်းတော့မယ်ဆိုရင် view ဟာပြောင်းတော့ blue ပြောင်းတော့အသွင်ပြင်ပြောင်းတော့အာဒါငါတို့မွေးထုတ်ထားတာလေကွာငါတို့ထိုင်ဆိုရင်ထိုင်ငါတို့ထားဆိုရင်ထားဒီကောင်ဥဆောင်ပါလားအဲအဲ့ဒါမျိုးလေအဲ့ဒါကြောင့်ဒီညာတိုက်ပါဒီညာမတိုက်ပါနဲ့ဒီညာမှာအလံထောင်းမှာဒီညာမှာအလံထောင်းမှာနဲ့ခိုးကအကုန်လိုက်ပိတ်တာလေအဲ့ဒါဟိုကလည်းခံနေရတာဟုတ်တော့ဟုတ်တော့ပြင်ပြောလိုက်သေးတယ်စစ်ဖြစ်နေလို့ရှိရင်မြန်မာပြည်သူပြည်သားတွေမစင်လာနိုင်အောင်ထိုင်ရောက်ရှိမြန်မာတွေမစင်လာနိုင်အောင်ဆိုစင်လာခင်ဗျားတို့အမှန်တရားပေါ်သွားမှာဆိုလို့ထိုင်ရောက်ရှိမြန်မာတွေကိုမစင်လာခိုင်းတာလေမြောက်ရီမှာစစ်ပြင်းနေတယ်မြောက်ရီမှာစစ်ပြင်းနေတယ်ထိုင်ရောက်ရှိမြန်မာတွေမစင်လာနိုင်အောင်ပိုက်လိုက်ပြီအော်လိုက်ပြီအော်ငါတို့ကလည်းဟုတ်တယ်ထင်တယ်ဘယ်နဲ့ခင်ဗျားတို့လုံစားကင်စားတော့မပြတ်ဘူးမြောက်ရီစစ်ဖြစ်တယ်တော့အဲ့ဒီမြောက်ရီအမှတ်1စာကစာကောင်နေအလုံးမပြတ်ဘူးလုံနေတော့မယ်အောက်မှာ BGF ကလုံချိုရေးယူထားပေးထားတယ်အပေါ်မှာအဲ့တော့ပြောတာလေမအားလာနဲ့ BGF နဲ့လင်မယားတွေစောချစ်သူနဲ့လင်မယားတွေသူ့လင်နေထိမှာကြလို့ကာကွယ်တွေလုပ်ပေးထားတာအောက်မှာနော်အကျွန်တော်ဗီဒီယိုရှိရတော့ကျွန်တော်ရှိမှာဗီဒီယိုအတီးကြရှိရတော့ပေးအော်တဲ့သူတွေကဘလို့အော်လဲဆိုမြောင်းမြောင်းနဲ့ထိုင်အောင်ရှင်မြမာကြီးမစင်လာနဲ့အောင်နဲ့ဆစ်ပြင်းနေရတဲ့ရေလဲကျွန်းတိတယ်မလားမြောင်းကြီးအမတ်တက်လေဟိုဘက်ဒီဘက်ချာအာတချမ်းတချင်းနေနဲ့ဒွန့်ပြီးတော့မှနန့်ကြတာတဲ့လားအာတန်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 အဲ့လိုအဲ့လိုနန့်ကြတာအဲ့ကြောင့်မြောင်းကြီးမျိုးဟိုပြီးတော့စစ်ပြန်ဖြစ်တယ်ဗျာကျွန်တော်မတဏ္ဍာမတဏ္ဍာအမလေးဟိုမှာမြောင်းကြီးအမတ်တက်ကောက်ကောက်တွေကလည်းအလုတ်ခွင်ရိုက်လို့မကောက်အောင်အာခွင်ခွင်ရိုက်ပြီးရိုက်ပဲဟုတ်တော့ပြင်မဲဆောက်ဘက်ကိုအမလေးစာကစာကားတွေကဝင်ကြီးထွက်ချီဝင်ကြီးထွက်ချီဝင်ကြီးထွက်ချီအဲကိုကြီးညောင်ရီတော့ကျင်လာလားအတော့900အပြန်900ပဲကိုကြီးလုံယုံကြီးနဲ့ပို့ပြီးမဲ့လေအာလှုပ်စားကြတာနော်ဟဲတိုက်ပွဲဖြစ်နေလေတိုက်ပွဲဖြစ်နေလဲရတယ်ကိုကြီးနော်ညောင်ရီဘက်ကို900နဲ့သွားမှလားအတော့900အပြန်900ကိုကြီးကိုလူနဲ့ကိုလေညှိပြီးလှုပ်ပေးမှလေတလားကိုပေါ့ကိုပါးကြီးပဲဆယ်ပြန်တော့ပြန်ရိုက်ချက်တာတိမ်မီဆိုကိုတို့ကရင်ကောက်ခေါ်ပေါ့တဲ့ဝင်သွားကျင်တာလေဟုတ်တယ်ဗလား
တော်လိုက်ပတ်တော်သူပတ်တော်သားတွေအားလုံးအားအောင်တပြည်တွေနဲ့အမှန်တိုင်းပြောတာနော်အားအောင်တပြည်တွေနဲ့ဝင်ပြီးချင်းမြတ်လူတွေဆိုနဲတာမဟုတ်ဘူးအများကြီးပဲနဲတာမဟုတ်ဘူးတန်းစီပြီးစောင့်နေအသေးပေါက်သွားတာနာဝါတာသဘောပေါက်လားစင်ကာပူအဖွဲ့တွေဆိုဆင်းလာမှာတပုံကြီးမလေးရှားအဖွဲ့လည်းဆင်းလာမှာတပုံကြီးထိုင်းအောင်ရှင်မြန်မာလည်းဆင်းလာမှာတပုံကြီးမြောက်မြို့တာတင်လိုက်လို့ရှင်သူကခုံလာပြုတ်ချင်တာကွာတောင်ပိုင်းတိုင်းရဲ့အမှန်ကန်ဆုံးသောမြို့ဆိုပြီးတော့ကဘာတယောက်ပြကြတော့မှဟာကြီးမလေးအဲ့နန်းလည်းမကိုကြီးတော့900တော့ပြန်900တော့ဆိုင်ကင်လေးနဲ့တော့လူကြုံလေးနဲ့တော့ဟင်မြို့တို့စစ်တိုက်တာလားလှုပ်ရှားနေရလားမသေးခွဲတော့မသေးခွဲတော့ဟုတ်ရတယ်ကိုကြီးကုလို့ရတယ်အတော့900အပြန်900လုံကြုံရင်းနဲ့လीထိုင်းရဲတွေမသိအောင်လीဒိုင်းရှူလေးလीအာအေးအေးဘလို့လဲဒုက္ခပဲငါတို့အားတဲ့အဲ့နေဆက်တိန်းတာကိုကျွန်တော်တို့ကမှတ်တမ်းနေအကုန်လုံးယူလိုက်တယ်ပေါ့မှတ်တမ်းနေအကုန်လုံးယူ save လုပ်ထားလိုက်တော့အဲ့နဲ့နောက်တဲ့နေဆက်တနေရာတိန်းတာသွားကြည့်လိုက်နောက်တဲ့နေဆက်တိန်းတာကျတော့ပင်မမှုပင်မမှုပင်မမှုတွေကပြေပြောက်သွားတယ်အဲ့တော့ကျွန်တော်ရဲ့ live ကိုသတင်းမီဒီယာတချို့တွေကမရောက်နိုင်တဲ့သတင်းမီဒီယာတွေအားလုံးအကျိုးပြုတယ်လို့ပြောကြတာเนาะတိုင်ငယ်ရေးအဖွဲ့အစည်းတွေလည်းတော်တော်များများအတွက်အကျိုးပြုပလိမ့်မယ်နိုင်ငံတကာအတွက်လည်းအကျိုးပြုလိမ့်မယ်နောက်တဲ့နေရာတစ်ခုလည်းသွားတယ်ဟာကင်းပြည်နဲ့အလံကြီးကိုထောင်ထားတာဟီးနေရပဲသွားဟာအဲ့တော့ကြိုက်တာအမလေးမြောက်ဒီမှာဘဝင်မကြဖြစ်ခဲ့တဲ့သမီးအဲ့ဒီနေဆက်ရောက်မှပဲကျွန်တော်ပျော်တော့တယ်သီလားကင်းပြည်နဲ့ကင်းပြည်နဲ့ကရင်အမျိုးသားကြီးအလံကြီးထောင်ထားတာဒိန်းပင်တစ်ဖက်မှာထိုင်းလံကြီးထောင်ထားဒါမျိုးဖြစ်ရမယ်ရှယ်ပဲအစီအသမားတွေမောင်းထုတ်လိုက်ပြီလေအဲကြိုက်တယ်အဲ့လိုမျိုးဒီအမျိုးသားကြီးကာကွယ်ရေးတပ်ဖွဲ့အစ်စ်တီရဲ့စကားခင်ဗျရှင်းတယ်နော်အစီအသမားတွေအဲ့အသားတွေကလောက်တော့တွေငါတို့မောင်းထုတ်လိုက်ပြီလေအလဲကြိုက်တယ်အဲ့တော့တို့ပြည်သူလူထုကတလောပေါင်းဟင်းအစ်စ်စားတတ်သွားပြီလို့ပြောတာသဘောပေါက်လားခင်ဗျတို့အဲ့ post တင်ပေးလိုက်ခင်ဗျတို့မျောပြီးစောက်ရွက်ကွဲမယ်နော်ကျတော့ကိုဒီဘာသာတော်နေရေးဆိုတာကိုတယောက်တည်းသွားနေတာမဟုတ်တဲ့အတွက်ကြောင့်စီးဆိုတာထိရတယ်လေအဲကြောင့်အဲ့ဒါကြီးတတေပေးလိုက်ဟဲ့ခင်ဗျားတို့လည်းနေဆက်သိမ်းတာပဲအဲ့ဒါလည်းနေဆက်သိမ်းတာပဲဟိုလည်းဟိုကလည်းတာလာဘောစားတာပဲခင်ဗျားတို့လည်းတာလာဘောစားပဲဒါပေမဲ့ခင်ဗျားတို့ဘာဖြစ်လို့ကင်းပြီနဲ့အလံကြီးမတင်ရတာလဲလို့ငင်ခင်ဗျားတို့ခွာမှာတော့ဟိုကလည်းတာလာဘောဟင်းစားတာပဲဘာဖြစ်လို့ကင်းပြီနဲ့အလံတင်ရဲလဲအဲ့လိုကြီးကြိတ်မှာတော့လှော်မှာတော့ဘာလဲသိလားအဖိုးဘုံများပြောတဲ့စကားအဲ့ဒီမှာတွေ့ရတာပဲရန်ကုန်ရန်သူနဲ့ပခုံးချင်းဖတ်ပြီးပေါင်းတဲ့လူတီဂွေသိန်းခံရတယ်ဆိုတာအဲ့ဒါကိုပြောတာအဲ့ဒီမြောက်ရီမျိုးတိုက်ပွဲအမျိုးသားဂွေသိန်းခံရတဲ့တိုက်ပွဲအမျိုးသားလို့ပြောရင်မမှားဘူးမြုံနဲ့မအောင်မြင်ဘူးเนาะ